chegou o dinheiro de, na Irlanda United, não? A gente agora chegou a local, né? De a pai nem a tudo lá do time, não? Era o jogo de naí com o time, não? De falar de a coma e de uma lá e pior bem lá, né? Lá e tudo bem, cá lá e mal bem, tudo bem, de a pai mal, tudo bem lá, né? Chegou a hora, chegou a hora de nem a puta naí, né? นะตะดิเนี่ยผู้ตัวที่เนี่ยดังแม้ที่อุจจารณาให้คุณนี่หมดแต่มาชิบูโหออนไลน์ทางตัวไปสมมุติเนี่ยอกลงเสร็จเพียงหมดเนาะอกลงโหไลค์เกมเมสเสจเข้าไปเนี่ยอกลงหมดพี่แล้วตัวอะไรตัวจําหมดเนาะเสร็จผิดแต่จําหมดโหผู้ตัวไลค์อยู่อ่ะโหไลค์ไปแล้วอ้าไปอ่ะด้วยสู้เองจ้ะไม่ชื่อหรอกเนาะจําตาบ่รู้ได้อ่ะสู้เองเสร็จผิดแต่แม้ชิบูอ่ะชิบูตะคุกๆขึ้นมาชิบูไม่จับชิบูจ้าชิบูเคนะไม่สวยมีตาสู้เวนี่ป่ะเนาะ อะไรမျိုးจัดเลยだแม้อะคือชิโกโรดีมาลาပြီးတော့နာကူมาลาပြီးတော့ကွန်တန်ဒီယာလာလောက်တဲ့အကူမာတွေရောဒီမှာရှိရောက်ဝင်တဲ့အကူတွေရောအမာတွေရောအကုန်လုံးပေါ့เนาะတော့ဆေးပြအကုန်လုံးပြီးရပြီးတော့ရှိဘူးတို့ဒီမှာအချက်ပြန်နေပို့သက်စီဒီအကုန်လုံးကဟိုပေးထားတဲ့အတွက်ကြောင့်မလို့ရှိဘူးတို့စီမှာအချင်းမျိုးရှိဘူးဖြန်းနေတာပေါ့เนาะအဲ့တော့ကြောင့်မလို့ဒီ covid 19ပို့လဲမကတ်နိုင်ဘူးเนาะတော့ဒီမှာလောက်တဲ့ဟိုဘယ်လိုကောင်မလဲဗောလန်တီယာတွေအကုန်လုံးပေါ့เนาะဒီလိုမျိုးကာကွယ်တဲ့အနေနဲ့ ဒီဘက်မှာပစ္စည်းရအကောင်လုံးလောက်ထားပြီးသားဆိုတဲ့အခါကျရွှေဘိုးတွေဟောလန်ဒီယာတွေရောတကယ်ကူညီခြင်းတဲ့သူတွေအတွက်ကတော့ဝါဆေးဖြစ်တဲ့အတွက်ကြောင့်မလို့ကြောက်စရာမလိုဘူးပေါ့နော်အမေကတော့ခွင့်ပြုပါတယ်ရွှေဘိုးတို့ဟိုကောင်းလာလောက်တာပဲပေါ့နော်နောက်တစ်ခုကရွှေဘိုးတို့ဒီတော့အပြင်သွားနေရမျိုးမှာမဟုတ်တာဒီဟိုအတင်းဝင်လာတဲ့အတင်းမှလည်းအကောင်လုံးကဘယ်လိုခေါ်မလဲဆိုတဲ့အခါကျအကောင်
ယ်ဆိုတော့ mask ခဏလေးချက်လိုက်တာပေါ့နော်အကောင်ကပြင်ဆင်ထားပါတယ်ရှင်ဘုရအိမ်ရနေအိမ်ပြင်ထွက်ပြီးဆိုတာနဲ့ဟိုကားပေါ်ရောက်ပြီးဆိုတာနဲ့ mask တက်တယ် light တွေဝတ်ထားပါတယ်အကောင်လုံးပေါ့နော်ဟိုလော့ဒ်ဒေါင်းချရဲအကောင်လုံးဟို lockdown ချရဲဘယ်သူမှပြင်မထွက်ရအောင်ဆိုတော့ရှင်ဘုရအိမ်မှာပဲနေပါပေါ့အခုကတရင်တယောက်ထွက်ရတယ်ဆိုတဲ့အခါကျတော့ရှင်ဘုရဒီရပိုင်းအတွင်းမှာရှင်ဘုတက်နိုင်တဲ့ကုတူလေးယူဖြစ်တာပေါ့နော်ကိုလည်းအလုပ်နဲ့အားနေရနောက်ပြီးတော့အပြင်ကိုလျှောက်သွားနေရမှာမဟုတ်ဘူးဒီအသင်းဖွဲ့ရဲမှာလည်းအကောင်လုံးကရောက်တာနဲ့ကိုတက်စီဖျင်းရတယ်လက်စီရတယ်မက်စီအစ်စ်လဲရတယ်လိုက်တွေဝေးရတယ်ခေါင်းစွတ်တွေဆိုးရတယ်ဆိုကြအောင်မဟုတ်လို့အကောင်လုံးအတွက်ကအရန်ဆေးဖြစ်တယ်ပေါ့နော်နောက်တစ်ခုကကျတော့အော်ရှင်ဘိုးတို့သုံးမိအကွာမှာနေကြတယ်ဒူးစုလူပဲမဟုတ်ဘူးအသင်းမှာလည်းပေါ့နော်ဟိုလူနည်းစုတော့ပဲဒီလှူအားပေးတဲ့ volunteer လူနည်းစုတော့ပဲရှိရတော့ကြောင်းမဟုတ်လို့အကောင်လုံးအတွက်ကအရန်ဆေးဖြစ်တယ်ဆိုတော့ဒီအချိန်မှာရှင်ဘိုးကုတူလာယူရတာပို့ပြီးတော့ပီတိဖြစ်မိပါတယ်ဟုတ်ရှင်ဘိုးတို့အတွက်ကတော့နေတိုင်းကအမေများနေပဲပေါ့နော်ရှင်ဘိုးမှာအဖေဆုံးသွားပြီဆိုတဲ့အခါကျအမေရရှင်ဘိုးအတွက်တက်ရှိပြန်ရတယ်ဆိုလည်းဖြစ်တယ်။အဖေကိုစားလည်းဖြစ်တယ်။အဖေလိုရောအမေလိုရောချစ်ရတယ်ပေါ့နော်။အမေများနေမှာသူတို့ဒီလိုမျိုးကုသိုလ်တိုင်းယူရတဲ့ကြောင့်မို့လို့သူတို့အမေကိုလည်းဆူတောင်းပေးတယ်။အမေအသက်ရှည်ဖို့ပြီးတော့ကဘာမှရှိတဲ့မြတ်အမေရဲ့အကောင်ကျမ်းမာဖို့လည်းအမြဲတမ်းဆုမကောင်းတောင်းပေးရပေါ့နော်။ပြီးတော့ဟိုနိုင်ဘာကြောင့်ဒီနိုင်ကုညီအတင်းမှာလိုက်ပြီးတော့ကုသိုလ်ယူဖြစ်တာလဲဆိုတော့လူတရားရဲ့နောက်ဆုံးချိန်ကအရန်ကိုအရေးကြီးရပေါ့နော်။အဲ့ချိန်တွေမှာကုသိုလ်ယူပြီးလိုက်ပြီးတော့လိုက်ဖို့ပေးခွင့်ရတဲ့ကြောင့်မို့လို့မတူတဲ့ခံစားချက်မတူတဲ့ကုတုံမျိုးရရှိရပေါ့နော်ပြီးတော့ဒီအသင်းဖွဲ့တွေမှာဥကြုံနိုင်ကိုကြီးမှုအသင်းရောဥကြုံသူရောနောက်ထပ်ဒီ volunteer အပေါ်မှာလည်းဝန်ထမ်းနေရစိတ်သက်ကိုလည်းအရန်လည်းလေးစားသလိုဒီဥကြုံသူနိုင်ကိုကြီးမှုအသင်းရအရန်လည်းစီကန်းရှိတယ်အရန်လည်းလေးစားဖို့ကောင်းတယ်အရန်အတူယူဖို့ကောင်းတယ်တော့ကြောင့်မို့လို့ပြဖို့တွေတရက်လာပြီးတော့ကုတုံယူနိုင်နောက်ထပ်လာပြီးကုတုံယူခြင်းနဲ့စိတ်တွေအရန်ဖြစ်လာတယ်ပေါ့နော်အကောင်လုံးကကိုကျိုးကိုစွန့်ပြီးတော့တကယ်ကိုအများကျိုးအတွက်အများစိတ်ဆင်းရဲနေရတဲ့အချိန်မှာတက်နိုင်တဲ့ဟိုအကောင်လုံးလိုက်လုပ်ပေးကြရပေါ့နော်အဲ့တော့ကြောင့်မို့လို့ဒီ volunteer အကူမတွေကိုလေးစားရတဲ့အနေနဲ့ကိုကပို့ပြီးတော့ထပ်ပြီးတော့ဒီအလုပ်ကိုပို့ပြီးလုပ်ချင်တဲ့စိတ်ဖြစ်လာရပေါ့နော်